အားလ <c oughs> ုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ချန်ပီယံပိဒတ်အားလုံးမင်္ဂလာပါဒါအခု Manchester City အသင်းကကျွန်တော်တို့ဘယ်လိုပြောမလဲကွင်တီဂျီစီမန်ကိကွင်တီစီမန်ကိုသာလေဒါကွင်းဒီသူတို့ရဲ့အတ္တီဟက်ကွင်းကြီးကိုဒါလုံးဝကိုပြောင်းလဲဖို့ပြင်ဆင်နေတယ်မက်စီကအခုလောလောဆယ်မှာအတ္တီဟက်ကွင်းကိုဘယ်လိုပြောမလဲအသစ်ပြန်လဲပြီးတော့အပြောင်းအလဲတွေလုပ်ဖို့လေ renovation လုပ်တော့မယ် ဆုံ so, medals, off, them, been, းအခ the ုလောလောဆယ်မှာအားလုံးတည်ထားပြီးသားဗျာ Chelsea ကလည်းသူတို့ရဲ့တွင်တစီမံဂိမ်းလုပ်မယ် Manchester City ကလည်းသူတို့ကိုကွင်းအစားထိုးချဲ့တာတို့ဘာလို့လုပ်မယ် Liverpool ကလည်းအမ်ဖီကွင်းကိုတူးချဲ့တာတစ်ဖက်က Tottenham Hotspur ကပြင်ထားပြီးရချင်းမှာ Manchester United ကလည်းဂလီစာမိသားစုလက်ထပ်มาပဲဖြစ်ဖြစ်ပိုက်ရှင်တိလက်ထပ်มาပဲဖြစ်ဖြစ်တွင်တစီမံဂိမ်းပဲဖြစ်ဖြစ်ကွင်းအကြီးစားပြုပြင်မြဲအခြေအနေပေါ့လေလက်တော့မှာအတင်းတော်တော်များများကအပြောင်းလဲတွေအများကြီးဖြစ်နေတယ်အဓိကဘာတော့တွင်တစီမံဂိမ်းတွေလောက်ရှင်လဲဆိုတော့တွင်တစီမံဂိမ်းပြီးသွားရင် ပြောင်းရလာမယ့်ငွေကြီးဟာသူတို့အတွက်အများကြီးအသုံးဝင်တယ်ပြောချင်တာကဗျာအခုအသင်းတဲတင်းကဥမာအာစနယ်ဆိုရင် Emirates Stadium အဖြစ်နာမည်ပြောင်းလိုက်တဲ့အချိန်ကသူတို့ Emirates ဆိုတဲ့ sponsor ကနေတနစ်ကိုတန်း60လောက်ရရအဲ့ဒါအပြင်ကို yin best sponsor တွေတခြားဘောလုံးကွယ်အ미 right ဒီအအတွက်အများကြီးပဲရတယ် အလိုပဲကွင်းတိစီမန်ကိန်းပြောင်းလိုက်လို့ရှိရင်ကွင်းတိကြီးဆောက်ပြီးလို့ရှိရင်အဲ့ဒီတော့အမီပိုင်ခွင့်မှာတစ်နှစ်ကိုကိုယ့်ရဲ့ဝင်ဝင်အများကြီးတိုးတက်လာတယ်။ဒီချက်တွေကြောင့်အသင်းတော်တော်များများကကွင်းတိစီမန်ကိန်းဆောက်ကြနေတာအခုဆိုရင်ကြည့်ဗျာအင်တမီလန်နဲ့ AC မီလန်အသင်းကလည်းဂန်ဝင်ရှိတဲ့တို့ရဲ့ဆန်စီရိုကွင်းကြီးကိုဂန်ဝင်ကွင်းကြီးဖြစ်တဲ့ဆန်စီရိုကိုတို့တို့ဖြိုပြီးတော့ကွင်းတိစီမန်ကိန်းဆောက်မယ်။ဂျူဗာနက်စ်ကကွင်းတိပြောင်းလဲလုပ်ထားပြီးပြီ။ရောမနဲ့လာဇီယိုလည်းကွင်းတိအကြောင်းလေးစဉ်းစားနေတယ်။ဆိုတော့အခုပထမဆုံးအနေနဲ့ဖက်ဂွာဒီလာရဲ့မန်ချက်စတာစီးတီးက là 2024 25မတိုင်ဘို့လေ24 25မဟုတ်အဲ25 26ရာသီပို့လေအခု22 23ဆိုတော့23 24 24 25 25 26 3 net siman gate နဲ့ manchester city က atd hiat ကွင်းပို့လေဆိုတော့ကျွန်တော်တို့ premier league ပွဲတွေကိုရှင်ပြိုင်တဲ့အခါမှာ man city က atd hiat stadium လို့ခေါ်တယ်ဒါပေမဲ့ဥရောပပွဲတွေကလို့ရှိရင်တော့ manchester city stadium လို့ခေါ်တယ် အဒီရဲ့ကွင်းကိုသူတို့ကပေးတဲ့9000 3000ကနေ9000 5000ကနေ6000 1000ထိရှိမယ်ကွင်းသိပ်ပုံစံအစ်ပြောင်းမယ်အဲ့ဒီကုံကြားစစ်ကိုမန်ချက်စတာစီးတီးရဲ့ဒါစီဒီဘောလုံးဂရုဖြစ်တဲ့ရှိတ်မန်စတို့ကပေါင်တန်း300ထုတ်ပြီးတော့သူတို့ဘက်ကအကြီးစားပြန်လဲပြုပြင်မယ်အဒီရဲ့ကွင်းကိုကျွန်တော်အချင်းချင်းရောက်ွေးတဲ့ကြောင်းကွင်းဘလူးအချင်းနေရှိလေတိတိကွင်းကအရန်ကောင်းနေအထက်မှာ WiFi ရတယ်တော်တော်ကိုတတ်တရဲ့ရှိတယ်ဒါပေမဲ့ Manchester City ရ yes. ဲ့ Chief Manager ဟာပေးတဲ့6000တထောင်ရှိတဲ့အ ਨੇ စုံရှိမဲ့ development ပေးတဲ့ရှိမဲ့အခြေအကျောက်လက္ခဏာပြီးတော့သူကအဓိကကဘာလဲ Champions League ပြိုင်ပွဲကြီးရဲ့ဘောလုံးပွဲအဆင့်ကိုကျင်းပချင်တယ်ဆိုတော့ပြောချင်တာဗျဘောလုံးလောကမှာကုတ်ကလပ်တင်က Champions League ပြိုင်ပွဲဘောလုံးပွဲကိုကျင်းပ권ရလိုက်ရင်အမတန်ကိုဂုံယူကြတာ ကျွန်တော်ဘာစီလိုနာမန်ချက်စတာယူနိုက်တက်ဆိုရင်2003ခုနှစ်အိုထရက်ဖို့မှာချန်ပီယံလိဖ်ဖိုင်နယ်ကြီးပတ်တယ်ဘာစီလိုနာက1992မှာကပ်နောင်းမှာချန်ပီယံလိဖ်ဖိုင်နယ်ကြီးပတ်တယ်ဆာစီရိုကလည်းအင်ရှင်ပြဖိုင်နယ်တခါကြီးပတ်မှုတယ်ဒီလိုပဲဝန်တာမက်ထရိုပိုလီတာနိုလည်းကြီးပတ်တယ်ရီယယ်မဒရစ်ရဲ့ဆန်တီယာဂိုဘာနီဘေးမှာ2010ခုနှစ်ချန်ပီယံလိဖ်ဖိုင်နယ်ကြီးပတ်တယ်ဘိုင်ယန်ကအာရီန်စာအာရီနာကို2012ခုနှစ်မှာချန်ပီယံလိဖ်ဖိုင်နယ်ကြီးပတ်လို့လန်ဒန်မျိုးကဝမ်ဘလီခွင်းကြီးဆိုရင်2017နဲ့2013မှာကြီးပတ်တယ်ဆိုတော့ ချမလီဖိုင်နယ်ဂျင်းပါခွင်းရဖို့အတွက်လီဗာပူးအသင်းနဲ့မန်ချက်စတာစီးတီးအသင်းကအငြင်းတန်းခေါင်းနေမှာထည့်ထားတယ်။ဒါလို့ဆိုတော့သူတို့ရဲ့ကွင်းတွေကအရင်ကပြီးတဲ့4000ကြိုတိပဲဆတ်တာ။အိုက်ကနေသူတို့4000ကြိုကနေပြီးတဲ့တဖြည်းဖြည်းနဲ့လီဗာပူးဆိုတိုးရင်တိုးရင်တိုးရင်အခုဆိုရင်ပี้ยိတဲ့9000 9000ကြိုရှိလာပြီ။လီဗာပူးကအနာဂတ်မှာပြီးတဲ့နောက်ထပ်6900လောက်ထပ်တိုးရင်သူတို့ဘက်ကအခုလောလောဆယ်တ ார்க က်ထားတာကလီဗာပူးက 6000တထောင်ရှိမဲ့အမ်ဖီကွင်းကိုဒက်ပလိုလုပ်မဲ့အမ်ဖီကွင်း6000တထောင်ရှိတဲ့အခြေအနေအတိလီဗာပူးကပြင်ဆင်ရရှိတယ်ဒီလိုပဲမန်ချက်စတာစီးတီကလည်း2013ခုနှစ်ကဆပြီးတော့ပြင်လိုက်တာ2015ခုနှစ်ဒါနောက်ဆုံးပြင်ဆင်ခဲ့တဲ့ပြင်ဆင်မှုအပြီးမှာမန်ချက်စတာစီးတီက9500ရှိသွားပြီဆိုတော့စီးတီကနောက်ထပ်ခုံရည်အတွက်6 6000ကျားကိုထပ်ပြီးတော့ထပ်တိုးမယ် ខំតိုးတာតែအသင်းရဲ့ facility ឯកုံပြောင်းပဲအဲ့ဒီအတွက်កုန်ជាစီး300တုံးထားတယ် City Group ကဘယ်လောက်ထိသုံးထားလဲဆိုရင်တို့ City ប៉ဝင်းကျင်မှာရှိတဲ့លេជិនគွင်းអ៊ីស يز ិននេះលុងငယ်លេជិនគွင်းលុងငယ် Academy အយ៉ាងបូលុងគွင်းအបောင်းအဲ့ဒီအတွက်ကို over 1 billion သုံးထား Manchester City ကအများကြီးတော့တို့ရဲ့លុងငယ်លេជិនគွင်းဆိုတော့မှတို့300ហ្នឹងသုံးထားတာស្រោះ City ក៏အခုតិចឆេងឆេងမှာတို့នានា Champion League ပြိုင်ပွဲရဲ့បូលូជីပွဲបូលូពွဲပဲဖြစ်ဖြစ် 챔피언스리그ပြိုင်ပွဲပေါ့နောက် UEFA Europa League Final ပဲဖြစ်ဖြစ်သူတို့ဂျင်ဘာဝင်ရဖို့သူတို့ဘက်ကကြီးမှန်းထားတယ်အဲ့တော့ပိသက်6000-1000တကယ်လို့6000-1000ကျော်ဖြစ်လာရင် England Premier League မှာ Ultra Four နဲ့ဒါ Tottenham Hotspur くいပြပြီးတတရားပိသက်အများဆုံးပေါ့လေ။ဘာလို့လဲဆိုတော့တတရားကအခုလိုလို့ဆိုမှ Watson Queen Ultra Four ကနံပါတ်1 Spurs ကနံပါတ်2 Watson ကနံပါတ်3 America ကနံပါတ်4ဆိုတော့ Arsenal က America 6000မှာရှိတယ်။ဆိုတော့အဲ့လိုမျိုးနေသားမျိုးဖြစ်အောင်လှုပ်ချင်တယ်။ဆိုတော့ဒါ City ရဲ့အိမ်မက် ဆိုစီတီကချန်ပီယံလိပြိုင်ပွဲဘောလုံးပွဲကြီးပါမယ်ဆိုရင်သူတို့ဘက်က Etihad Stadium ဆိုတဲ့အမည်ထက်ဆိုင်ရင် Manchester City ဆိုတဲ့အမည်နဲ့တုံးပါတယ်ကျွန်တော်ဥမာကြည့်ပြ Arsenal အတင်းယူရိုပါလိပွဲတိုင်းကိုကြီးလိုက်ဥရောပပွဲတွေကလို့ချင်း Arsenal Stadium လိုပဲထွက်တယ်ဒီလိုပဲ Manchester City ဆိုရင် Manchester City Stadium ပဲထွက်တယ်စပွန်ဆာပေးထားတဲ့နာမည်တွေဟာဥရောပရဲ့ချန်ပီယံလိပြိုင်ပွဲပဲဖြစ်ဖြစ်ဥရောပရဲ့ထိပ်တန်းအဆင့်ပြိုင်ပွဲတွေရဲ့ final ကိုကြီးပါခွင့်မရှိဘူးအဲ့ဒါကအကြီးကအချက် ဆိုပါဆူနာဆိုရင် soft spotify cup နောင်းလို့နာမည်ပေးအောင်ထားတယ်ဒါပေမဲ့သူက cup noun ဆိုတဲ့နာမည်ရှိနေသေးတဲ့အတွက်သူက champion league ဘောလုံးပွဲကြီးပါလို့ယူရတယ်တကယ်လို့လုံလုံကြီးဆန်တီယာဂိုဘာနီဘေးကနေအာဆန်တီယာဂိုဘာနီဘေးမဟုတ်ဘဲနေ Microsoft ပဲဖြစ်ဖြစ် American Airlines ပဲဖြစ်ဖြစ်အဲ့လိုတခုခုပေးပြီဆိုရင်တော့ forget about champion league ပဲဆိုတော့အခုလောလောဆယ်မှာ Manchester City ကဒါတန်း300နဲ့ควีนကိုထပ်ပြီးတော့6000တိထောင်ချိုအထိတိုးနေတယ် Liverpool ကလည်း6000တိထောင်တိတိုးဖို့တော့ဆက်ပြီးတော့ဒေါင်းချောက်လုပ်နေတယ်အဲ့ဒီအချိန်မှာ Chelsea က nebile tanji shi mae kwin tit siman gain ko lashi chelsea thing ye stamford bridge area ma tharobe ga season nide chu no chelsea kwai ye stadium two o twa yin chelsea ye stadium two a the ma tharobe kwin tit ji ye design daw tharobe swae tha bi da ai design ko tharobe chi de ai kwin tit ji design ne tharobe swae tha bi da phit pe me pyatdana ba le so tharobe chelsea ye kwin tit siman gain ma hammer smith company ye approve ya bo lo de acha acha so pyatdana de chelsea area ma a mya yi be adika ba le so အကြမ်းချမ်းတာတဲ့အေရိယာမှာဖြစ်တဲ့အတွဲကြောင့်အိမ်ဒီရတုံတော့မဖေပေးခြင်းဘဖေပြီးတော့ Chelsea ကควินติစီမန်ဂေးလောရခတ်နေတယ်အခုလောနေမဲ့ Chelsea ကควินติစီမန်ဂေးအတွက်2ဘီလီယံလောက်တိသူရာထားတယ်တကယ်လို့ควินติစီမန်ဂေးပြီးသွားလို့ควินติစီမန်ဂေးထွက်တဲ့အချိန်မှာ Chelsea က Fulham ရဲ့ Craven Cottage ကို၄မိနစ်တိတိငှားတုံးမယ်ပြောချင်တာပါဗျာဒီတစ်ပတ် Fulham ကဒီတစ်ပတ် Chelsea ကဒီတစ်ပတ် Fulham ကဒီတစ်ပတ် Chelsea ကအဲ့လိုပုံစံပဲဖြစ်ဖြစ်အဲ့ဒါမှမဟုတ်ဆိုရင်သူတို့ဘက်က Wembley ခွင်းကြီးမှာသွားကန်မယ်အဲ့ဒါက Chelsea ရဲ့ควินติစီမန်ဂေး တဖက်ကကျွန်တော်တို့ Manchester United ဆိုရင် Ultra Four ရဲ့လက်ကျင့်ကတော်တော်ဟောင်းနေပြီ။အိုက်တဲ့မှာ Ultra Four ကလည်းတော်တော်အချိန်နေဆိုးနေပြီ။တွင်ကတော့ကျွန်တော်တို့ကဂျော့ဖူးတဲ့လို့သတိရတယ်။တွင်ကတော့တော်တော်လေးဟောင်း၊တွင်ကတော့တော်တော်လေးပြင်ရတော့မယ်။ဆိုတော့အဲ့ဒါလေးအတွက်ကုန်ကြမ်းဈေးကိုဂလီဇာက1.5ဘီလီယံကနေ2ဘီလီယံတော့တောင်းမှဖြစ်တဲ့ကြောင့်သူတို့ကအတင်းအရောဝယ်လို့နေတယ်။အရောဝယ်ဖြစ်ရင်ဒါနဲ့လုံးမယ်။အရောဝယ်မဖြစ်လို့ရှိရင်ရှယ်ယာရှင်အချို့ဝင်လာပြီးတော့မှအိုက်ရှယ်ယာရှင်အချို့ ਨੇ ဆွေးနွေးပြီးတော့မှအိုက်ပတ်စံနေသူတို့ဘက်ကလုံးမယ်။ဆိုတော့ United ရဲ့ကိုဒစ်စီမန်ဂိတ်အတွက် GPH ဆန်တဲ့ကြာတိောက်ပြီးတော့နည်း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 နဲ့ပဲငွေအများကြီးမသုံးဘဲဖြည်းဖြည်းဖြည်းချင်းမှတ်မှန်မှန်သုံးမယ်လုတ်ပြီးတော့ပြင်သွားမယ်ဆိုရင်ကြာချင်းဟာဆယ်လေးလောက်တိရှိမယ်မှဟုတ်ဘူးပတ်ဆက်အလုံးကြီးသုံးပြီးတော့ချမယ်ဆိုရင်၅မိနစ်အတွင်းသူတို့ပြီးအောင်လုံးမယ်အာကွင်းတစီမန်ကင်းအာဆိုရင်အွတ်ဖော့ကွင်းကြီးဖြတ်မယ်ဆိုရင်သူတို့တခြားအသေးသေးရဲ့ကွင်းကိုသူတို့တွွားပြီးတော့ဒါအခုကြီတောင်းပြီးတော့သူတို့သူတို့အိုက်ကွဲမှာကန်ရမယ်အဲ့ဒါကအင်္ဂလန်ပရီးမီးယားလိမှာအခုဆိုရင်အေဗာတန်ကလည်းဂူဒီစီဘက်ကနေွှေ့ပြီးတော့၅တောင်းကျော်ရှိတဲ့ကွင်းတစီမန်ကင်းစောင့်နေတယ် အခုလောလောဆယ်မှာအဲ့ဒီချိန်မှာကျွန်တော်တို့စန်စီရိုဆိုရင်အင်တာမီလန်နဲ့အေစီမီလန်ကပိတ်သက်၈တောင်းကျော်ဆန်းတဲ့ကွင်းကြီးကိုဖြိုပြီးတော့ပိတ်သက်၄တောင်းဝန်း၅တောင်းမှရှိတဲ့ကွင်းစောက်မှုလုပ်နေတယ်။အဲ့ဒီအတွက်လည်းအေစီမီလန်နဲ့အင်တာမီလန်ကဒီဇိုင်းနဲ့ဆွဲပြီးွားပြီ။နောက်တဲ့အခြေအနေတစ်ခုကိုစောင့်နေတယ်။တချိန်တည်းမှာဘာစီနားဆိုရင် Spotify Cup နောင်းကိုအခုအရင်ဟောင်းနေပြီဘာစီနားကွင်းကြီးဟောင်းနေတော့အဲ့ဒီကွင်းကြီးကိုတို့ကဟိုပြန်ပြီးတော့အသစ်ပြန်လဲဒီစောင့်မယ်။ဖြိုမှာမဟုတ်ဘူးเนาะဒီမဲ့ပြန်ပြီးတော့ပဲအကြီးစားပြင်မယ်။အဲ့ဒီအတွက်ကိုတို့ကကြုံကြစိက 1.8b လောက်သူတို့မှန်းထားတယ်ဒါပေမဲ့ဘရာစီလိုနာအသင်းဟာလက်ရှိပြည်သက်98000ကနေပြည်သက်36000လေးရှိမယ်ဒါဒီခုံတွေကိုထပ်တိုးမယ်ဆိုတော့ဘာစလိုနာကွင်းသိက္ကီးပြီးသွားလို့ဆိုရင်သူတို့อ่ะအိုက်ကွင်သိက္ကီးကို၄နှစ်နဲ့3နှစ်နဲ့၄နှစ်ကြာပလန်ထားတာတယ်အဲ့ဒါပြီးသွားရင်ပြည်သက်36000လေးတိုးမယ်ရီယယ်မက်ထရီရဲ့ဆန်တီယာဂိုဘာနီပေကစထုတ်လုံးတုံးကငါ ဘီဒါဘီဒါအတွက်ဒါလက်ရှိခုံကြီးအတွက်ပဲတခုလာပဲရှော့တယ်เนาะလက်ရှိခုံကြီးအဲ့ကောင်9000နဲ့စလို့ရင်းနေဆစ်ဖြစ်ရင်ပါဖြစ်ရင်ဈေးတိုက်ရင်တိုက်နေသူတို့လည်းတိဘီလန်လောက်တုံးထားပြီးပြီဒါပေမဲ့ရီယယ်မက်ဒရစ်က ကိုတဲ့ဒီကိုဒီနေ့ယာ தி အကုန်ဆိုရတယ်နောက်ယာ தி မှ ready ဖြစ်မယ်အဲ့ဒါဆို real madrid ကပါဖြစ်မယ်ဆိုအသင်းမှာအခြားအခြားသော facility တွေနဲ့အခြားအခြားသော consent တွေပါပြီးအတွက်သူပတ်စံအများကြီးရပါပြီအဲ့ဒါဆိုတနည်းကိုသူတန်း၃ရောက်ပြန်ရမယ်ဆိုတော့အခုအသင်းတိုင်းကအတော်တော်များများလုံနေကြပြီဗျာအဲ့ဒါပါလေဆိုကျွန်တော်တို့ chelsea ကပြန်ကမ္ဘာမှာ fan base တောင်းနေတယ်မှာပါတယ်ဒါပေမဲ့ chelsea ရဲ့ဟိုဝင်ငွေကိုကြည့်လိုက်အမြင်နဲ့ top 10ထဲမှာရှိရင်သူအများကြီးမများဘူးအဓိကကြံစည်တာသူရဲ့ revenue ကအရန်နေတဲ့အချက်ကကွင်းရရတဲ့ပတ်စံအရန်နေတယ်ပိသက်3000ကွဲ4000လောက်ပဲရှိတဲ့ကွင်းလေးရတယ်သူတို့တို့ หมามันตูดตูดรอบปีแต่อเนโซနောက်แท้1000รอบทดดูပြီးတော့มาปတ်สันအများကြီးရှားခြင်းတာအားကြောင့်လို့ကိုယ်သိစီมา गे बोले ဒါကတော့အခုလောလောဆယ်မှာ Manchester City ဆိုရင်အနာကတ်မှာ Champions <laughs> League Final ခြင်းပါဝင်ရာပို့ Liverpool ကလည်း Champions Final ကိုခြင်းပါဝင်ရာပို့တို့ Anfield ကိုတိုးနေသလိုတစ်ဖက်ကလည်းဒီ Chelsea, United, AC Milan, Inter Milan ပါဆုံးနိုင်ครับเนาะဘာဝင်ကဘာမကွင်းသိစီမကြီးเนี่ยပတ်သက်တာဗိုလ်လေးဒါတော့ကွင်းသိစီမကြီးကြီးအပြောင်းလဲလေလို့ပုံနေပြင်ဆင်နေတဲ့အကြောင်းနဲ့ဘယ်အသိန်းကတော့ဖြင့်ဘလူကွင်းမျိုးတွေတည်ဆောက်မလို့ဆိုတဲ့အကြောင်းတွေကိုတင်ဆက်ပြတာပါအားလုံးအကျဉ်းချုပ်တင်ပါတယ်ရေလိုဗုံအောင်ရမြီ